ရားသခင်စကားပြောနေသည်ဖရာသခင်အပေတို့စကားပြောသည်နိဖရာသခင်သည်သူ၏လူတို့အားစိတ်ဝင်စားဖွယ်ကောင်းသောနိလန့်အမျိုးမျိုးဖြင့်စကားပြောပါသည်သူအသက်ရှင်တည်ရှိနေသည့်အကြောင်းကိုတတ်သိထားကတမန်တော်အခန်းကြီး14အခန်းငယ်19လူခတ်သိန်းတို့သည်ဖျားသခင်ရှိကြောင်းမသိနိုင်ပါဟုခိုင်လုံသောစင်ချေမပေးနိုင်ရန်တတ်သိအဖြစ်ထားရှိပါသည်သူသည်သူ၏သားတော်ယေရှုအားဖြင့်စကားပြောတော်မူပါသည်ရှေးလွန်လေပြီးသောအခါပရောဖက်များအားဖြင့်တပိုင်းတစနှင့်ပြတိတ်ပေးတော်မူသောဖျားသခင်သည်ဤနောက်ဆုံးသောကာလ၌မိမိသားသောယေရှုခရစ်အားဖြင့်ပြည့်စုံသောပြတိတ်ကိုပေးတော်မူပြီးဟေပြဲအခန်းကြီး1အခန်းငယ်3မှ2သခင်ယေရှုသည်ခမဲတော်ဖျားကိုထင်ရှားစွာပြတော်မူခဲ့ပြီးဖျားသခင်ဤအတန်တော်ကိုသူဤနှုတ်ကပတ်တော်သည်ဟူသောတမန်ကျမ်းစာအားဖြင့်ကြားရပါသည်ဤမုတ်တွင်၍အမားအယွင်းကင်းသောတမန်ကျမ်းစာထဲ၌ကျွန်ုပ်တို့လိုအပ်သောအသက်နှင့်ဖျားဝတ်၌မွေ့လျော်ခြင်းကိုပေးသနာတော်မူသည်ဆာလံဆေယဒါဝိဒ်ကဤသို့ပြောခဲ့ပါသည်နှုတ်ကပတ်တော်ကိုတည်င်းတော်ရှိသည်မြထက်ချီးမြှောက်တော်မူပြီးဆိုလိုဒီမှာဖျားသခင်သည်သူ၏အသက်ရှင်တော်နှုတ်ကပတ်တော်ကိုသူကိုယ်တိုင်ဖွင့်ပြတော်အခြားပြတိတ်တော်အားလုံးတို့၏အထက်၌ချီးမြှောက်သည်ဖန်ဆင်းတော်အရာများအားဖြင့်စကားပြောတော်မူပါသည်မိုးကောင်းကင်သည်ဖျားသခင်၏ဘုန်းအတရေတော်ကိုကြားပြော၍မိုးမျက်နှာကျက်သည်လက်တော်နှင့်လှုပ်တော်အရာများကိုပြသ၏တနေ့ကိုတနေ့မွတ်ဆို၍တညကိုတညတွင်တင်ဤနှုတ်မွက်ခြင်းစကားပြောခြင်းမရှိသူတို့နှုတ်ထွက်တံကိုမကြားရတော်လဲသူတို့ဤစကားသည်မြေကြီးစွန်းတိုင်အောင်ရောက်လေ၏ဖျားသခင်သည်ဩတပစိတ်မှသစင်စကားပြောတော်မူပါသည်ဤဩတပသည်လူတို့အားအမားနှင့်အမှန်ကိုခွဲခြားစေနိုင်သည်တုတ်တန်အခန်းကြီး20အခန်းငယ်29တွင်ဩတပစိတ်ကိုလူဤစိတ်ဝိညာဉ်ဟုဖော်ပြထားပါသည်လူဤစိတ်ဝိညာဉ်သည်ကိုယ်အတွင်း၌ရှိရှိသမျှတို့ကိုစစ်ဆေးတော်ထာဝရဖျားဤမိခွတ်ဖြစ်၏တမန်တော်ကြီးရှင်ပေါလုကဩတပစိတ်ကိုလူတို့၌တည်တည်ပြတော်လူအတွင်းစိတ်ဖြစ်သည်ဟုဖော်ပြခဲ့ပါသည်ကိုကိုကိုတိတော်စိတ်နှလုံးတည်တသက်ခံသဖြင့်၎င်းအချင်းချင်းဆွေးနွေးဆင်ခြင်၍အပြည့်တင်လျက်လွတ်လျက်နေသဖြင့်၎င်းယောမအခန်းကြီး2အခန်းငယ်15ခုဖော်ပြပါသည်ဖျားသခင်သည်တန်ရှင်တော်ဝိညာဉ်တော်အားဖြင့်စကားပြောတော်မူပါသည်တန်ရှင်တော်ဝိညာဉ်တော်သည်နှုတ်ကပတ်တော်အားဖြင့်ကြဲပြန့်စွာတတ်ဝင်ဆက်ဆံတော်လဲသူသည်ကျွန်ုပ်တို့၏စိတ်ခံစားချက်တိမတ်တတ်သောဉာဏ်များအပေါ်၌လွမ်းမိုး၍သူ၏အလိုတော်ကိုဖွင့်ပြနိုင်ပါသည်ဖျားသခင်သည်အခြားလူများကိုကျွန်ုပ်တို့ထံသို့တည်င်းစကားယူဆောင်လာရန်အသုံးချတတ်ပါသည်သူသည်ဝိညာဉ်တော်နှင့်ပြေဝတော်တရားဟောဆရာများဓမ္မဆရာများနှင့်တင်းလူကြီးများအားဖြင့်စကားပြောပါသည်တခါတရံတွင်ဖျားသခင်သည်မယုံကြည်သူများကိုပင်လင်းအသုံးပြုတတ်ပါသည်သူသည်အိမ်မက်နှင့်ပြတဲ့ယူပါယုံကိုအသုံးပြုတတ်ပါသလားယောပအားရင်ဆိုင်ပြောဆိုခဲ့သောသူတို့ထဲမှတဦးဖြစ်သည့်အေလိဟုကဤသို့ပြောခဲ့ပါသည်ဖျားသခင်သည်တစ်ကြိမ်မိမ့်ွက်တော်မူ၏လူမရိပ်မိလျင်နှစ်ကြိမ်တိုင်အောင်မိမ့်ွက်တော်မူ၏လူဒီအိယာပေါ်မှငှိုက်လျက်အိပ်ပျော်လျက်နေသောအခါအိမ်မက်မြင်၍ညယူပါယုံကိုခံရသောအဖြစ်ဖျားသခင်သည်လူဤနာကိုဖွင့်၍ဆုံးမပေးတော်မူတတ်၏ယောဘအခန်းကြီး33အခန်းငယ်14-16ဤကျမ်းချက်သည်ဓမ္မဟောင်းခေတ်ကာလ၌ယာကုပ်ယောသတ်ဖာရောဘုရင်၏ဖလားတော်ဝင်စားတော်ဝင်နှင့်ဒံယေလတို့၏အတ္တတာ၌တော်လကောင်
သမတ္တိကာလတွင်မာရိဤခင်ပွန်းယောသတ်နှင့်ရှင်ဘောလူတို့၏အသက်သာ၌တော်၎င်းဖြစ်ခဲ့ပါသည်လူတို့သည်ကောင်းကင်သမန်များအထူးသဖြင့်ဓမ္မဟောင်းကာလတွင်သာရဖျား၏ကောင်းကင်သမန်ပြောသောဖျားသခင်၏တည်င်းစကားကိုကြားခဲ့ကြသည်ထို့သူသည်သခင်ယေရှုဖြစ်၍လူစားသည့်မခံယူမီကသာရဖျား၏ကောင်းကင်သမန်အနေဖြင့်ထင်ရှားခဲ့သည်မိုးကြိုးနှင့်ရုတ်တရက်တွေ့ကြုံရသည့်တဘာဝဘေးအန္တရာယ်များဖြစ်သောရေလွမ်းမိုးချင်းတောတုံနှင့်ဂေါမောရဖျက်ဆီးခြင်းများအဖြစ်ဘုရားသခင်၏စကားပြောတံကိုကျွန်ုပ်တို့ကြားရပါသည်သူသည်နမိတ်လက္ခဏာနှင့်အံ့ဩဖွယ်သောအရာများအဖြစ်စကားပြောပါသည်နမိတ်လက္ခဏာများသည်အတိတ်ပဲပါသည့်တဘာဝထက်လွန်ကဲသောအဖြစ်အပျက်များဖြစ်သည်အံ့ဩဖွယ်သောအရာများမှာအံ့အားတင့်စေရန်နိုးစော်သည့်ထူးဆန်းသောအရာများဖြစ်ပါသည်ထူးခြားမှတ်သားဖွယ်ကောင်းသောအဖြစ်အပျက်တစ်ခုမှာဘုရားသခင်သည်တရိษံတကောင်အားဖြင့်စကားပြောခြင်းဖြစ်ပါသည်ပရောဖက်ဘာလံ၏မိသည်သူသခင်ကသူ့အာမတရားသဖြင့်ရိုက်နှက်သောကြောင့်အပြစ်ဖော်ပြခဲ့ပါသည်ဘုရားသခင်သည်တနေရာတဲ၌အလွန်အံ့ဩဖွယ်ကောင်းစွာစုစည်းဖြစ်ပျက်နေသောအရာများအဖြစ်စကားပြောတတ်ပါသည်ထူးခြားသောနီလန်းဖြင့်ချိန်ကိုက်ဖြစ်ပေါ်လာသောအဖြစ်အပျက်များမှာဖျားသခင်၏ပြုမှုဖွင့်ဆိုချက်များဖြစ်ကြောင်းတည်နိုင်ပါသည်ရှေးစာမျက်နှာများတွင်ဖျားသခင်ကလူတို့အားတမန်ကျမ်းစာ၌ရှိသောကြံပိုက်များအားဖြင့်မှတ်သားဖွယ်ရာစကားပြောခဲ့သည့်အကြောင်းကိုအဓိကထား၍ဖော်ပြသွားပါမည်။အခြားသူတို့ကထင်ရှားစွာမတိရတော်လဲ။နှုတ်ကပတ်တော်ကိုကြားသောထိုသူတို့သည်ဖျားသခင်ကသူတို့အားစကားပြောကြောင်းတည်ကြသည်။ကြံတပိုက်ကို၎င်း၏ရှေ့နောက်စကားအတိတ်ပဲနှင့်လုံးဝအဆက်အဆက်မရှိပဲဆွဲယူကျင့်သုံးခြင်းသည်အတ္တအတွက်ကျင့်သုံးခြင်းသာဖြစ်၍အနက်ဖွင့်ဆိုခြင်းမဟုတ်ပါဆက်လက်၍ရေးသားဖော်ပြခြင်းမပြုမီတတိပေးစရာတစ်ခုရှိပါသည်လူအချို့တို့သည်တခါတရံတွင်ဖျားသခင်ကသူတို့အားနှုတ်ကပတ်တော်အားဖြင့်စကားပြောသည်ဟုမာယွန်းစွာမှတ်ယူတတ်ကြပါသည်တခါကအမျိုးသားတယောက်ဒီအသေးအတန်ဖျားနာကသူဤမိသားစုဝင်တချို့ကသူ့ကိုပြုစုဆောက်ရှောက်ခဲ့ကြသည်သူဤအခြေအနေဒီညှောလင့်စရာမရှိတော့ပဲဖျားသခင်ကသူ့ကိုကောင်းကင်ရွှေပြည်သို့ခေါ်ရန်အလိုရှိကြောင်းထင်ရှားသည်ဟုသူဤဆွေမျိုးများနှင့်မိတ်ဆွေများကနားလည်ကြသည်ထို့တော်လည်းတနေ့တွင်သူနှင့်သူ၏ဇနီးတို့သည်မနက်ပိုင်းတွင်အတူတကွဖျားသခင်နှင့်အချိန်ယူသောအခါငါမတေရတဲ့အသက်ရှင်၍သာရဖျား၏အမှုတော်ကိုကြားပြောရအောင်မီစာလံခန်းကြီး138အပိုက်ငယ်7ခုကိုဖတ်ရှုဆင်ခြင်ကြသည်သူတို့သည်ပြည့်စုံသောကျမ်းမာခြင်းအတွက်ဖျားပေးသောဂတိဖြစ်သည်ဟုအခိုင်အမာပြောကြသည်တို့ရာတွင်ထိုလူနာသည်ထိုတည်င်းပတ်ထဲတွင်ဒိတ်ဆုံးသွားပါသည်အဘယ်ကြောင့်ဖျားတခင်ကသူတို့ဤယုံကြည်သည့်အတိုင်းမဖြစ်စေပါတည်းပွင့်လင်းစွာပြောမည်ဆိုလျှင်ကျွန်တော်တို့မတည်ပါကျွန်တော်တို့တတ်နိုင်သည်မှာစင်ရင်တော်မူတော့အမှုကိုစုံလင်စေသည့်ဖျားတခင်၌အနံ့ရန်သာဖြစ်သည်တို့ဖြစ်လျှင်ကျွန်ုပ်တို့သည်ဖျားဂတိတော်ဖြစ်သည်ဟုအခိုင်အမာပြောဆိုပြီးမှနောက်ပိုင်းတွင်မာယွန်းစွာခံယူကျင့်သုံးမိကြောင်းတိရှိပါကဘာလို့တင့်တည်းကျွန်ုပ်တို့သည်မိလောင်လျက်ရှိသောမိဖို့ထဲသို့ခြားပြစ်ရန်တရားစီရင်ခြင်းခံသောဟေပြဲလူငယ်သုံးဦးတို့၏ပြောခဲ့သောစကားကိုအခြေပြုကိုးကား၍ရပါသည်သူတို့သည်ဖျားသခင်ကသူတို့ကိုကယ်လွတ်မည်ဟုလုံးဝယုံကြည်ကြသည်အကျွန်ုပ်ကိုးကွယ်တော်ဖျားသခင်သည်မိလောင်လျက်ရှိတော်မိဖို့ထဲကအကျွန်ုပ်တို့ကိုကယ်လွတ်နိုင်တော်မူ၏ကိုတော်ဤလက်မှလည်းကယ်လွတ်တော်မူလိမ့်မည်
ထို့သို့ပြောကြားခဲ့ပြီးနောက်ဖျားသခင်၏အခြားသောအကြံအစီရှိနိုင်ကြောင်းကိုဝန်ခံကြသည်ထို့သို့ကယ်လွတ်တော်မမူတော်လဲအရှင်မင်းကြီးကိုတော်၏ဖျားတို့ကိုအကျွန်ုပ်တို့သည်ဝတ်မပြုပါတီထားတော်မူသောရွှေရုတ်တုကိုလည်းမကိုးကွယ်ပါဟုပြန်လျှောက်ကြ၏ကျွန်ုပ်တို့သည်လည်းသူတို့ကဲ့သို့အမြဲတမ်းချွင်းချက်ထားနိုင်ပါသည်တတိပြုရမည့်အချက်တစ်ခုမှာတမကျန်းစာကိုကန်ဆန်းမဲပုံစံမျိုးဖြင့်မလုပ်ရပါယုံကြည်သူတယောက်ကဖျားသခင်ဤလမ်းပြမှုကိုရှာရ၌တမကျန်းစာအုပ်ကိုမန်းစား၍ဖွင့်ကာပထမဦးဆုံးတွေ့သည့်ကျမ်းပိုက်ကိုဖျားသခင်ကသူ့အားပြောသောစကားအဖြစ်မှတ်ယူရန်ဆုံးဖြတ်သည်အရင်နည်းဆုံးတန်တရီတစ်ခုမှလူငယ်တယောက်သည်ကျမ်းစာအုပ်ကိုဖွင့်၍ပထမဆုံးတွေ့မြင်သည့်ကျမ်းပိုက်ကိုဖတ်ရာယူဒသည်အခြားတို့တွားပြီးလျှင်လက်ကျိုးတက်၍ဒေလေ၏မသည်အခန်းကြီး20ခုခန်းငယ်ငါသူဒီဤကျမ်းပိုက်ကိုမနစ်တက်တော့ကြောင့်နောက်တစ်ကြိမ်လှုပ်ရန်ဆုံးဖြတ်သည်ဤအကြိမ်တွင်တင်ဒီတွား၍ထိုနီးတူပြုလော့လုကာအခန်းကြီး30အခန်းငယ်30ခုဟူသောကျမ်းချက်ကိုဖတ်မိသည်ဤအချက်ကိုလည်းချက်ချင်းညင်းပယ်ကတတရအကြိမ်စူးစား၍ဆက်လုပ်သည်ဤအကြိမ်တွင်တင်ပြုရမည့်အမှုကိုအလင်းအမြန်ပြုလော့ယောဟန်အခန်းကြီး7အခန်းငယ်20ခုဟူသောကျမ်းပိုက်ကိုဖတ်မိသည်သူ၏အတ္တတာအတွက်ဖျားသခင်၏လမ်းပြမှုကိုဤနည်းဖြင့်ရှာခြင်းကိုဆွံ့လွတ်ရန်သူ၏အတွေ့အကြုံကတွင်တင်ခဲ့သည်ဟုကျွန်တော်တို့မျှော်လင့်ပါသည်တို့ရာတွင်ရေမောဖွယ်ကောင်းသည့်ဤကဲ့သို့သောတန်တာရီကဖျားသခင်သည်သူ၏လူတို့အားရေးသားထသောတမန်ကျမ်းစာအဖြစ်တိုက်ရိုက်စကားပြောသည့်အချက်ကိုမငင်းပယ်ပါ။ယုံကြည်သူသည်စိတ်အားထက်သန်ရမည်။လိုအပ်မှုသည်လည်းစစ်မှန်ရမည်။မိမြန်းသူကလည်းတစ္ဆာရှိစွာဖြင့်ကျမ်းစာကိုဖတ်၍စွတ်တောင်းရန်အချိန်ယူရပါမည်။ဤအခြေအနေများပြည့်စုံပါကဖျားသခင်သည်လိုအပ်သည့်အချိန်တွင်သူချာတင်လျော်သောနှုတ်ကပတ်တော်ကိုပေးပါသည်ဘုရားသခင်စကားပြောနေသည်